挂心啥子嘛？咱们初步给他。怎么想嘛？挂心没来了，本来还掉嘞。我挂好没有？你都帮手帮手有，我赔我嘛赚不多少钱了。我这个今年把掉了，对啦。赔我，没一毛有他。姐，我别么生呢，手别打你啊嘞。什么没想来了？想来把你来。哎，你老是怎么吃老把你烧？啊，够了够了。挂了！妈妈咪，我们去哪儿啊？这嘛的，还没有锻炼才睡不着。这嘛的啥的呢？不是为了谁的问题，这嘛的怕怕的。这谁让你留的？这嘛我知道了，这嘛的哪？你连都没有骗你，电视录像都写的。这嘛姑娘别怕我，大家懂。这嘛姑娘别怕我。Okay, I will try for you.အဲ့တော့ဒီမှန်လေးကိုတစ်ချက်ကြည့်လိုက်တော့ဒီမှာမျက်နှာတစ်ခုပြုတ်ပြင်းနေဆိုလို့ရှိရင်နှစ်ခုကနေစပြီးပြုတ်ပြင်းနေနှစ်ခုမှာဘာလဲရှိလဲဆိုတော့အရေးကြောင့်နေတွေ့ရနော်အဲ့ဒီအရေးကြောင့်နေတာကိုယ်ကိုအမင်းရဲ့ဖြစ်တာပဲရှိအဲ့တော့နောက်ပြီးတော့ဒီဘက်ကိုတစ်ချက်လေးဆောင်းလေးကြည့်လိုက်အဲ့မှာဆိုလို့ရှိရင်မျက်အိတ်တွေလည်းကျလာတယ်နောက်ပြီးတော့ခါကျတော့မျက်လုံးကအိတ်ကျလာဟုတ်ကဲ့နော်အဲ့ဒါပို့ပြီးတော့မှပုံမင်းလာတယ်အုံမင်းလာမှလာပါပြန်လုပ်လို့ရတယ်အခုကဒီမှာ46နဲ့ပို့ပြီးနော်ဒီမှာရဲ့ age ကအဲ့46နှစ်ကနေအမတို့ရဲ့အခု my surgery treatment အသစ်ကြီး updating treatment ဒီမှာ26နှစ်တူရအောင်အမတို့ပြန်ပြီးတော့ပြုတင်ထိန်းသိမ်းလို့ရတယ်ဟုတ်ကဲ့နော်အဲ့တော့ညီမတို့ကအားတော်ချက်တွေအများကြီးရှိတယ်နော်ဒါရေးကပြုတင်လို့မရတာမဟုတ်ဘူးပြုတင်လို့ရတယ်ဘာဖြစ်လို့လဲဆိုတော့ကိုယ့်ရဲ့ငယ်ရွယ်တုန်းကပုံစံကိုအမတို့ကပြန်တော့မှာဒေါက်တာရဲ့ကျွန်မအားကိုးပြရစီနော်ဒေါက်တာနော်ဟုတ်ပါတယ် trust me I will try for you.Thank you.
မအခုလိုရခဲ့တာရှင်းချင်ပြန်လို့ကျွန်တော်မဟုတ်ဘူးမိမတယောက်ရဲ့မာနနဲ့တိုက်ခါကိုစော်ပါခဲ့တဲ့ရှင်းပညာပေးချင်ဇေဒာနဲ့တွေ့ရကျွန်တော်ရှမ်းကိုကန်ပါမယ်ဘုံမစင်းနဲ့ဘလို့လို့ပြီးရောက်လာမမဟိုတစ္ဆာမိတ်ဆက်ပေးစာရှိလို့ဒါကတစ္ဆာရဲ့ကိုကြီးကိုဖုံးမင်းနဲ့တစ္ဆာလက်ထပ်ဖို့အထိစီစဉ်ထားရတဲ့သူပေါ့ကိုကြီးဒါကတစ္ဆာရဲ့တူဦးတီတော်မမဒေါက်တာခင်စပဲတဲ့ဒီဖရလာအစန်တစ်ကရဲ့ဖောင်ဒါရဲ့ CEO ပေါ့တွေ့ရတာဝမ်းသာပါတယ်ခင်ဗျာစရီမမနဲ့ခဏစကားပြောရအောင်လေခဏလေးနော်မမတစ္ဆာကိုကိုကြီးနဲ့သဘောတူတယ်မလားတစ္ဆာကလေကိုကြီးကိုပဲလက်ချက်မှာနော်ချက်ချင်းသဘောတူလို့တော့ပဲဖြစ်မလဲစီတီရဲ့စီတီနဲ့ထိုက်တန်မှုရှိမရှိဆိုတာတော့စုံစမ်းရအောင်မယ်လေမမချက်လို့စုံစမ်းချက်လို့အကက်ခက်မမလေသဘောတူကိုတူမှာသိလားစုံစမ်းချင်မှာတော့ဖြစ်မှာပေါ့စီတီတို့ကရန်ကုန်မှာဖြစ်ပြီးတော့မမမန်းလေးမှာဖြစ်နေတယ်လေမမကျန်လို့ဒါစုံစမ်းပါကိုကြီးကလေမျိုးကောင်းမျိုးကောင်းသဘောမနှောကောင်းလေတစ္ဆာလေကိုကြီးကိုတိတ်ချစ်တာပဲအော်မမဟိုတစ္ဆာတို့အခုမန်းလေးလာတယ်ဆိုတာလည်းလေဟိုကိုကြီးကိုမမရဲ့မှော်ဆန်တဲ့ treatment နေနဲ့အမှုပြောင်းလုပ်ခိုင်းမလို့ဟိုတစ္ဆာနဲ့ကိုကြီးကဟိုအတက်ကွာတယ်ဆိုလို့လေမမရဲ့ treatment နေကြဟိုအမှုပြေသွားမှရွှေတူးလို့ထင်ရမှာမမကိုကြီးကိုကြောင်းနေပြီနော်နော်လို့မမနော်ဟုတ်လားThank you.
ဒေါက်တာကတော့လုံးဝ genius ပဲဗျာဒေါက်တာမျက်နှာလည်းမကောင်းပါလား။ဘာညာဖြစ်လို့လဲယင်။ဆွေတီစီဖုန်းခေါ်နေတာခဏခဏရှိနေပြီ။အခုချိန်ထိဖုန်းမကောင်။ဘာများဖြစ်နေလို့လဲမသိဘူး။ဟုတ်နော်။တစ္ဆာလည်းရန်ကုန်မှာတယောက်ထဲဆိုတော့ဒေါက်တာလည်းစိတ်ပူနေရှာမှာပေါ့။တစ္ဆာကိုတောင်းမှမှာလေတစ္ဆာရဲ့တမင်ရည်ရွယ်ပြီးတော့လိန်ခဲ့တာမဟုတ်ပါဘူးကိုတစ္ဆာဘာဖြစ်လို့မိမရှိရတာလဲလက်ထပ်ဖို့စီစဉ်ရလဲကိုတစ္ဆာဘာဖြစ်လို့လိန်ရလဲကိုကြီးတစ္ဆာနဲ့တွေ့မှာအချစ်ဆိုတာသိခဲ့လို့ပါကိုကြီးတစ္ဆာနဲ့မခွဲကြင်လို့ပါကိုကြီးရမောင်နဲ့ကွာရှင်းမယ်ပြီးတော့တစ္ဆာကိုလက်ထပ်မယ်ကိုကြီးကိုမထားခဲ့ပါနဲ့တစ္ဆာရဲ့ကိုကြီးအနှူးညွန့်တောင်းမှာပါပဲနော်နော်ကိုဇာကိုကြီးအနှူးညွန့်တောင်းမှာပါလေကွာနော်နော်ကိုဖုံးမေကျမရှင်ဘလို့မတားလို့မရတော့ဘူးလားဟမ်ကျမဘာလို့မချစ်တော့တာလဲကျမဆုံးပြပြီးရရှင်အဲ့မိန်းကလေးကိုရှင်တကယ်လက်ထပ်တော့မှာလားဟာတော်စမ်းပါကွာဘယ်ငါ့ကိုချော့လိုက်ချော့လိုက်နေဘာလဲမင်းကဘာဖြစ်ချင်တာလဲကျမရှင်မိန်းမလေးကျမရှင်အတွေ့တကူဆုံးပြပြီးတော့မချစ်ဘူးပြောလို့ရမလားဒီမှာတစ္ဆာမင်းတဲ့အဆစအရာရာတခြားစီကိုကြွာချလို့ငါချစ်တယ်ကွာမင်းဘုံကြည့်ရစုပ်ပြတ်တန်နေရပဲငါစိတ်ကုန်နေပြီဖယ်စမ်းပါလာဒီစာခွင့်လွတ်ပါမမဒီစာဘာကြောင့်မဖြစ်ဖြစ်ကိုကြီးကမစွန့်လွတ်နိုင်ဘူးသူ့မှာအိမ်အောင်ရှိရလေ။နေကအိမ်အောင်ရှိရလူကိုယူမဲဆိုတော့သူ့မိမကနေအားမနာဘူးလား။သူ့မိမဘလို့ခံစားရမဲဆိုတော့နေမစင်းစားဘူးလား။ချင်းအားလုံးမှန်။တစ္ဆာရွေးချယ်ပြီးသွားပြီ။သူ့မိမပုံပြက်ပန်ပြန်နေတော့ကြမ်းကြမ်းနေရ။ကိုကြီးမချစ်တာလည်းမစမ်းပါဘူး။ပြီးတော့တစ္ဆာလွတ်ယူခဲ့ရလည်းမဟုတ်ဘူး။ကိုကြီးကိုယ်တိုင်တစ္ဆာကိုချစ်လို့ရွေးချယ်ခဲ့။မိမတည်းကလှပဖို့ဆိုတော့ကိုကိုကို confidence ရှိဖို့ပဲ။သူများယောက်ျားကိုလွတ်ယူဖို့မဟုတ်ဘူး။နေငါ့မျက်မှောက်ဖြစ်ပါလျက်နဲ့အခုလိုလမ်းမောက်ရွေးချယ်တာတိတ်ကုန်မားတယ်အခုချက်ချင်းရက်တန်းကရက်မရက်ဘူးတစ္ဆာအချစ်ကလည်းဘတော်မှမမှားဘူးကိုကြီးမှာပထမလိုရှိနေရဲဆိုရင်ကိုကြီးကတစ္ဆာကိုတကယ်ချစ်တာကိုရွတ်လေတစ္ဆာဘတော်မှမစွန့်လွတ်ဘူးခင်တစ္ဆာ
စွတီကြောင့်ဖြစ်ခဲ့တယ်ဝန်နဲ့ကြေကွဲမှုအတွက်မမပြန်ရော်ပေးရလိမ့်မယ်အဲ့ဒီရမုံးဆိုတဲ့အမျိုးသမီးကိုဗလာကိုရအောင်စီစဉ်ပါသူ့ရဲ့ဘဝကို real life real change ဖြစ်အောင်မမလုပ်ပေးဖို့လိုအပ်တယ်ဒေါက်တာမရမုံးပြောင်းလဲသွားပြီဆိုလို့ရှင်ဘာဆက်ဖြစ်မှာလဲယင်မောင်တိတ်လှအောင်ပြောင်းလဲပေးပြီးရောကိုရင်းနဲ့တစ္ဆာကိုခွဲတယ်ပေါ့လေဟုတ်လားမမအိမ်မိမဘလို့ပဲလှအောင်ပြောင်းလဲပေးပါစေတစ္ဆာရောလုံးဝနောက်မဆုတ်ရှင်းနေတော့ကောင်းနေခင်တိစ္ဆာနေမရငယ်ဘောကခုံမင်းနေရဟိုကတရားဝင်မိမရှိထားပြီးသားလေနေကလွမ်းနေလို့ဟိုကနေတော့ပျော့ကျန်သွားတာအဲ့ဒါလာမပြောနဲ့မသိချင်ဘူးကိုကြီးမှမိမရှိတယ်ခရုမဆိုင်ဘူးတိစ္ဆာလေးကိုရုပ်ပဲချစ်တာနေမှာစဉ်းစားတတ်တဲ့အုံနောက်အတိညာမရှိတော့ဘူးလားသူများပါဇက်ဖျားမှာနေကမရငယ်မှာအပေါ်စားမိမလို့အပြောခံရမှာနေကမှွန်နေလို့မနာပေမဲ့ငါကတော့နာတယ်ငါတို့မျိုးရိုးထဲမှာလေအဲ့ဒါမျိုးမရှိဘူးနေကငါအလိုလိုက်မိတာငါရဲ့မဟာအမှားပဲမမပုံစံခွက်တဲ့ကလူလေချစ်ချင်းမြတ်တာဆိုအောင်နားလည်လို့လားအချစ်ဆိုတာလေစမ်းကြယ်လေကိုကဘာခံစားချက်မှမရှိရဲ့ပုံစံခွက်တဲ့ကမိန်းမဖြစ်တာလေသူများကိုဆရာလည်းကိုမစိုးစားပါနဲ့မယိုင်းအောင်နင်ဆက်မွန်နေအောင်မယ်ဆိုရင်နင်နဲ့ငါတေကန်းပြက်ပဲခင်တစ္စာတစားဘာဖြစ်နေရလဲအဲ့လိုမင်းတလောက်တောင်ပြေးဆိုးနေရတာလေအခုမင်းနဲ့ကိုယ်နဲ့မဖြစ်နိုင်တော့အဲ့တော့ဟိုအေးဆေးလေးပဲလမ်းခွဲလိုက်ကြရအောင်ဘာလဲဘောက်လမ်းခွဲရမှာလဲဟမ်လမ်းမခံနိုင်ပါဘူးဟိုကိုကြီးပြောတော့တစ္ဆာနဲ့တွေ့မှာအချက်ကိုတိခဲ့တာဆိုဘာလဲဟိုမိမလှသွားလို့လားသူဘလောက်လှလှတစ္ဆာပို့လှရဲ့သူပါခင်တစ္ဆာမင်းဘာဖြစ်နေရလဲငါမှမိမရှိတယ်ငါလူလို့မဟုတ်ဘူးအခုငါအမားကငါတိသွားပြီငါအိမ်တော်ငါတည်မြဲနေတယ်ကွာမင်းကငါချစ်ခဲ့တယ်ဆိုတာတွေကလည်းခဏပဲငါစိတ်တာယာမှုနောက်ကိုလိုက်ခဲ့တာဒါဆိုရင်ဘာလို့တစ္ဆာကိုချစ်သွားအောင်လို့ဟိုလှည့်စားတာလဲဟမ်တစ္ဆာတော့လေကိုကြီးအိမ်အောင်ရှိမယ်သိရတာနဲ့ကိုကြီးကိုတခုလို့ချစ်မိသွားမှာကိုကြီးကဘာလို့ဖြတ်ချရတာလဲဟမ်တစ္ဆာလေဟိုကိုကြီးကိုအားလုံးနဲ့လဲပြီးချစ်ခဲ့ရတာပါဟုတ်တစ္ဆာလေကိုကြီးကိုကြီးအရန်ချစ်တယ်အော်တော်စမ်းပါခင်တစ္ဆာအမားဆိုတာတော်ရုံမားတာပဲကောင်းတယ်မင်းသိခါမရှိဘူးလားမင်းမရှက်ဘူးလားမင်းအမရဲ့သိခါရောထဲမတွက်ဘူးလားဆရာဝင်မတယောက်ရဲ့ညမပါလို့ငါ့အောင်ဒီလောက်တော့ငငန်းတက်လိုချင်နေရလေဒီအချိန်မှာငါလိုချင်တာကငါမိမစီရအချစ်ပဲမင်းဝင်မရှုံးနဲ့လူလုံးမှာရှင်ရလေကျမအချစ်ကိုစော်ဟားရောက်နေမကဘူးကျမအမရဲ့သိခါရောပါထိပ်ပါမလာနဲ့နော်ရှင်ကိုချစ်လွန်းလို့လေကျမအမကိုစန့်ကျင်ပြီးအောင်ထွက်လာခဲ့တာရှင်မဆက်လန်းစခဲ့ပြီးရောရှင်ကခုမှဘာလို့လူကောင်းလာလို့ပြနေရလဲရှင်ကိုရွေးချယ်ခဲ့တာလေမှားတယ်
မရှိဘူးလားမင်းမချက်ဘူးလားနေအမရဲ့တိတ်ခါရောထဲမတော့ဘူးလားဆရာဝန်မတယောက်ရဲ့ညီမဘာလို့ငောက်တလောက်တော့ငငန်းတက်လူချင်းနေရလဲမိုက်ကြရောနေဆက်မနေအောင်မယ်ဆိုနေနဲ့ငါတေခဲပြက်ပဲခင်သစ္စာဟဲ့တော်တာတော်တာဟိုဆူတီစီယာဖုန်းဖုန်းမကိုင်းနဲ့ကျမမအောင်ဟိုအဲ့ဆိုတက်စုကိုင်းလိုက်မယ်လေဒေါက်တာပေးရှင့်နဲ့ကွန်ဆူလတေးရှင်းလုပ်နေရဆိုတော့ပြောလိုက်မယ်ဖုန်းချလိုက်ပါတော်တာသစ္စာဖုန်းနေခေါ်နေတယ်တက်စုကပြောလိုက်ရမလားသူ့ရဲ့ရွေးချယ်မှုတွေမမသူ့ကိုတေကန်းပြက်ပဲလို့ပြောထားပြီဒါသူ့ရဲ့အမအောင်မပြေမချင်းမမသူ့ကိုအဆက်အသွယ်မလုပ်တော့ဘူးအမတရားလုံးရဲ့ဂုံတိတ်ခါအောင်မမထောက်တားလို့မရအောင်မှားနေတာတိတ်ချရတဲ့ညီမလေးကိုပေးနိုင်တဲ့အသိဉာဏ်ဒါပဲလားဆိုပြီးမမကိုယ့်ကိုယ်ကိုလည်းခွင့်မလွတ်နိုင်ဘူးဒီနေ့တစ္ဆာတငယ်ချင်းနေလေအပြင်သွားမလို့ခွင့်ပြုပေးနော်။စီတီလေးကတော့တိတ်ကိုအပြင်သွားချင်တာပဲ။အမလည်းဟိုတစ္ဆာငယ်သေးရဲ့လေအဲ့တော့ပြောချင်တာပေါ့လို့။အမဟိုတစ္ဆာကိုသွားခွင့်ပေးနော်။ဟိုပြီးရောလေဟိုမမစီကမဖို့တောင်းမလို့မဖို့အများကြီးပေးရမှာနော်။နော်လို့မမဟိုတစ္ဆာကိုအလိုလိုက်ပါလို့နော်နော်နော်။စီတီလေးကတော့တိတ်ကိုချွဲရတာပဲ။မဆီတီကိုလက်ဆောင်ပေးစရာရှိတယ်။ရော။ဒါလေးပါလား။တစ္ဆာကိုဘာလို့ပေးရလဲမမ။ဒီဒါလေးကစီတီရဲ့ဘဝမှာတွေ့ကြုံလာမဲ့အန်နီရီကနေမမလိုပဲကာကွယ်ပေးလိမ့်မယ်။ဒီဒါလေးကိုကိုနဲ့မကအဆောင်ထားရမယ်နော်။ဒါဆိုရင်မမရဲ့ကိုပါလီပေါ့။ဒါပေါ့စီတီရဲ့။မမတစ္ဆာကိုအမြဲတမ်းကာကွယ်ပေးခဲ့ပေးမယ်။တစ္ဆာကတော့မမစကားတွေဆိုရင်ဘာမှနားမထောင်ခဲ့ဘူးမမတစ္ဆာကြောင့်အရှက်ရရတယ်တစ္ဆာကြောင့်
ลูรีวะนูบิวลาบาอองดาลุบไปไหนเปสวีดีโอรอบมาเตเจเตียมะเกไปไหนเกอิซา ดีกว่าเราดังั้นจะมาเลี้ยงตีอะไรนี่จ้ะงั้นนี่ก็เต็มไปหมดดอกด้าส่งชมพูด้วยจังที่เสียงก้าวมาที่สามายี่สามนี่หรอสุกุลตุลาจีเลี้ยงได้ยังไงเราจะเอาเทียมเท้าดอกด้าจะเอาอันนี้เหมือนเท้ามาดอกมันมาเลยสุดเลยสกัดทุกคนเนี่ยงั้นจะมาเลี้ยงเต็มไปหมดแล้วท้าท้า ลูกบ้านในดาวดายจะมาเต้ามันมาเลยลูกบ้านในนู้นนี่นู้นงาสิวลาบิงงานยังมาจะชมวัวลาบิเหล่านี้จ้างานในนู้นพี่เปลี่ยนไปกันแล้วงานยังมาเลยที่ลูกพี่มีเนี่ยเตะตัวบ้าหมอบุงานยังมาเตะตัวลูกนี่นู้นแล้วเต้ไม่เชียวสิกูเอเชียของท้าวดาวดายจะมาเลยกวยลงตัวเลยเตะสานเนี่ยดาวดาวเต้ามันมูลาราบ้า จะมาเอาลาเปล่าผิวเปลี่ยนเปล่าในปีละเท่าได้เจสุรีจะมามาไม่ใช่ไหมไอ้ด้วยจะมาเลยที่เอาเจ้าที่จะตัดเพราะมันมาเป่าหน้าบ้างจะมาเอ้ปูเหล่านี้ได้สิกูเอเจ้าที่อาจจะมาเลยเนี่ยนี่นี่บ้าบีอามูมีอาปูเหล่ามาเท่าได้เท่าได้พ่อมีอยู่ตั้งหลายดวงแต่สาเหตุที่เรามาไม่รู้ละ ดาวดาพ่อมีอยู่ตั้งหลายเดือนแล้วซาจิมัวดาวดาด้วยมันแต่มาโอ้ดาวดาแล้วเทียแล้วเทียดาวชาอะไรบ้างเนาะดาวดาจะมาอนุญาตเราไม่มาดาวดาแล้วเทียดาลิวชาอะไรบ้างดาวดาเนาะ Hey, let me blue call it. It's that.